ကျွန်တော်ဒီမှာရှိရဒီဖဲ3ညလေးနဲ့ညလေးကွဲတော့ပြအောင်ဟုတ်ပြီနော်အဲ့တော့ဒီဖဲ3ညကကျွန်တော်ရိုးဖဲမဟုတ်ဘူးအဲ့ဆိုကျွန်တော်ကိုယ်တိုင်လုပ်ထားတဲ့ special ဖဲလေးအခုပထမဆုံးအပေါ်ကချက်ကပါလိမ့်ဆိုကြည့်အောင်ဟောကျွန်တော်မှာ we ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့ we ကိုဘယ်မှာထားမလဲဆိုတော့ကျွန်တော်ဒီခုံမှာချက်တင်လိုက် we ပေါ့ဟုတ်ပြီလား okay နောက်တစ်ချက်လမ်းကြည့်မယ်နောက်တစ်ချက်ကပါလဲဆိုတော့ဟောဒီကလည်း we ပဲအဲ့တော့ကျွန်တော်မှာ we နှစ်ချက်ဖြစ်သွားတယ်ဆိုစုပေါင်းနှစ်ချက်ဖြစ်ပြီးတော့နောက်တစ်ချက်ကပါလဲဆိုတော့နောက်ချက်ကမြန်မာပါနော်အဲ့တော့ကျွန်တော်က we နှစ်ချက်ရှိတယ်မြန်မာဘယ်နှစ်ချက်လဲဆိုတော့တစ်ချက်ရှိတယ်ဟုတ်ပြီနော် okay အခုအပေါ်ဆုံးကပါလဲဆိုကြည့်တယ်အပေါ်ဆုံးကပါလဲဆိုတော့မြန်မာဟုတ်ပြီနော်အဲ့မြန်မာဆိုတဲ့ကောင်ကျွန်တော်ဘယ်မှာထားလိုက်မလဲဆိုတော့ဖဲတော့ရဲ့ဟောဒီအောက်ဆုံးကျွန်တော်နိုင်ယူပို့လိုက်မယ် fix ဆိုရအဲ့တော့မြန်မာဘယ်ရောက်သွားလဲမင်းဖဲတော့ရဲ့အောက်ဆုံးမှာဟုတ်တယ်မလားဖဲတော့အောက်ဆုံးကျွန်တော်ကြည့်လိုက်ချင်မှာဘာဖြစ်နေလဲဆို we ဖြစ်နေ okay အဲ့တော့အောက်ဆုံး we ဖြစ်နေမှာချိန်မှာကျွန်တော်အပေါ်ဆုံးကကိုလည်းချိန်မှာအပေါ်ဆုံးကလည်းဘာဖြစ်နေလဲဆိုတော့ we ဖြစ်နေ okay အဲ့တော့ဒီကလည်း we အပေါ်လည်း we ဆိုတော့အလေကတော့မြန်မာကဟုတ်တယ်မလားအလေကိုကြည့်ရတော့အလေလည်းအော်အလေလို့ we ဖြစ်နေမှန်နေပါမို့ကျွန်တော်နောက်ထားတာဆိုတော့မြန်မာဆိုတဲ့ကပ်ပဲရောက်တော့ဒီအောက်ဆုံးမှာရောက်မြန်မာဟုတ်ပြီနော်အောက်ဆုံးကမြန်မာဖြစ်နေချိန်မှာအပေါ်ဆုံးကကျွန်တော် track ဆိုတဲ့ကြည့်ပါအပေါ်ဆုံးကလည်းဘာဖြစ်လဲဟာမြန်မာဖြစ်နေ okay ဒီကလည်းမြန်မာဒီကလည်းမြန်မာဆိုအလေရောက်ချင်းတယ်လုံးဝ we ပဲဟုတ်တယ်မလားကြည့်လိုက်တော့လေလေဟာလေလည်းမြန်မာဖြစ်နေဘာမို့နောက်ထားတာဆိုတော့ we ရဲ့ဘယ်ရောက်ကုန်နေမင်းဘလို့ဖြစ်မှာသိလား we ရဲ့ဘယ်မှာလဲအောက်ဆုံးမှာကျွန်တော် we တစ်ချက်ရှိရယ်နှစ်ချက်ရှိရယ်သုံးချက်ရှိတယ်ကျွန်တော်ရှိ3ချက်လောက် we ဖြစ်ကုန်မှန်ဟုတ်ပေါ့ကျွန်တော်မှရှိတာ we တစ်ချက်ရှိတယ်မြန်မာတစ်ချက်ရှိဆိုလက်ထဲမှာကျန်တဲ့ချက်ကဘာဖြစ်မလဲ we ပေါ့ဟုတ်ကဲ့ကြလက်ထဲမှာကျန်တာပါ